သာသနာတော်နေ့2566နှစ်မြန်မာတက္ကသိုလ်1384ခုနှစ်ခရစ်နှစ်21ရက်5လ2022စနေနေ့ရန်ကုန်တိုင်းတကုံမြို့တိတောင်ပိုင်းမြို့နေ့အမှတ်104ရက်ကွယ်ရှိဝဝင်းကျောင်းမိုးကုတ်ပတနာဓမ္မရိပ်သာရေးအတွင်းမိမိတို့တက်ဆွမ်းသမျှလှူဒန်းပူဇော်ကြသည့်အလှရှင်မိသားစုပေါင်းတော်ကောင်းများကတော့အလုဒာယေကာဥဝင်ထွန်းလတ်အလုဒာယိကာမဒေါဟီမာတန်းမောင်တမိယရနာမခင်ပြည့်စုံဖို့သားငယ်လေးမောင်ရဲရင်ထုတ်ခေါင်းနှင့်မိသားစုပေါင်းတော်ကောင်းတို့မှရှိဝဝင်းကျောင်းမဂုတ်ပတနာဓမ္မရိပ်သာရေးတွင်မှအာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲရည်မှန်းလျက်အလူတော်ငွေ5000ကျပ်နဝကမ္မအလူတော်ငွေ5000ကျပ်စုစုပေါင်းအလူတော်ငွေ3000ကျပ်တို့ကိုလာရောက်ပြီးတော့စက္ကန့်လူတန်းပူဇော်ထားကြတာဖြစ်ပါတယ်။အလူရှင်မိသားစုပေါင်းတော်ကောင်းတို့နှင့်ယနေ့ထမှန်ပြီးတော့လူတန်းပူဇော်ကြတဲ့အလူရှင်မိသားစုများကတော့ចောင်းတာဤကမ္မဒေါ်နွေယင်ဝင်းသာယရနာကိုရဲနှင့်လူဝေစတို့မိသားစုပေါင်းတော်ကောင်းတို့မှလည်းပဲစနေနေ့တိုင်းစနေနေ့တိုင်းတန်ဃာတော်အရှင်သူမြတ်ဒီနှင့်ကျောင်းတိုင်းမှာရှိနေကြတဲ့ဒဂရကမာရီဝိယဝဆကုသိုလ်ရှင်တွေကိုအားလုံးအတွက်ရည်မှန်းပြီးတော့အပတ်စဉ်တိုင်းစွန့်ကြိုက်တို့ကိုတာဝန်ယူပြီးတော့စနေနေ့တိုင်းရည်မှန်းပြီးတော့စွန့်ကြိုက်အပတ်စဉ်လှူဒန်းပူဇော်ကြတာဖြစ်ပါတယ်လူရှင်မိသားစုတွေအားလုံးတရားနာပရိသတ်တွေအားလုံးယနေ့မှစ၍အသက်ရှိရာအနာမေကြီးရံပေးကင်းကြောင်းကောင်းမှုမင်္ဂလာဖြာပြားတို့နှင့်တလုံးတဝပြည့်စုံနိုင်ရစေဖို့ယင်ရည်တမ်းလျက်လူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားတပုဒ်ကျေးဇူးပြုပေးပါမယ်။ကာမောဂမှလွတ်မြောက်ကြောင်းတရားတော်ဒီတရားတော်ကိုမဟောကြမနာကြခင်အလူရှင်မိသားစုတွေအားလုံးကိုယ်စိတ်နှစ်ဖြာကျမ်းမာချမ်းသာကြစေဖို့ယင်ရည်တမ်းပြီးတော့မေတ္တာဘုဒ္ဓသောဂါထာဖြင့်ဓမ္မတပင်စတင်မှမယ်အာယုန်တပါးစိတ်မသွားပဲနာယူကြည်ညိုကြရအောင်ဣစီတံပဋိတံဒုံရှံခိဗ္ဗမေဝသမိစ္ဆတုတဗ္ဗေပူရင်တုသင်္ကပ္ပာစံတော်ပန္နရတောယထာဒုံရှံဒုံမာကံအလုဒာယကာဥဝင်ထွန်းလအလုဒာယိကာမဒောဟေမာတံမောင်းနှင့်သမိယရနာမခင်ပြည့်စုံဖို့သားငယ်လေးမောင်ရဲရင်ထုတ်ခေါင်းနှင့်မိသားစုအပေါင်းကျောင်းတားဤကမာဒေါ်နွေရင်ဝင်းနှင့်သားယရနာကိုရဲနုဝေစတုမိသားစုအပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့ဤအစီတန်စိတ်ဖြင့်ယေစုအထူးလိုအပ်သည့်ဆုလယရနာဖြာပြသည်လည်းကောင်းပဋိတံနှုတ်ဖြင့်မပြတောင်းတအပ်သည်ဆုလယရနာဖြာပြသည်လည်းကောင်းခိပါမိဝလင်းမြန်စောစွာသားလျင်တမိစတုကောင်းစွာမသွေပြည့်ပြည့်စုံမှစေတည်းသဗ္ဗေအလုံးစုံကုန်သောသင်္ကပ္ပာကျန်စီမှန်သမျှတို့သည်စံတော်ပဏရတောယထာ35ရက်တည်းတင်ထွန်းလာပြည့်ဝန်ကြီးကဲ့သို့ကိုယ်ရင်တူကောင်းစွာမသွေပြည့်ပြည့်စုံနိုင်ကြပါစေကုန်တည်း။ဧဒဂနိအလှရှင်မိသားစုတွေနဲ့အားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားကျေးဇူးပြုပေးမှာကတော့ကာမောဂမှလွတ်မြောက်ကြောင်းတရားတော်ဗတ်တရားတွေလေကာမောဂမှလွတ်မြောက်ကြောင်းဆိုပြီးတော့ဒီတရားကိုကျေစုပြုပေးမှာဖြစ်ပါတယ်အဲဒီတော့ကာမောဂလို့ပြောတဲ့ခါမှာဩခ၄ပါးရှိတယ်လို့မှတ်သားထားလိုက်ပါကဲလိုက်ဆိုလိုက်ကာမောဂဘဝဒိဋ္ဌောဂဝိသောဂကာမောဂကာမောဂဒိဋ္ဌောဂအဝိဇ္ဇောဂအာလောကောဂဘယ်နှပါလဲ၄ပါးရှိတယ်ကာမောဂယေ
Bhavoga ye, Teitoga ye, Awezoga ye, so be the Oga Liva Shire Lumayame. Eddie Oga Liva Shire Tema Alawaga Beluiga Miasopia Jengorom Yajigo, Mimian Biro Shoutan Nira. Gatando, Deredi Ogan Gatando, Deredi Anao. Gatando, Doka Mizidi, Gatando, Brito Zedi. Gatando, Deredi Ogan. Gatando, Abede Yapsin. Ogan. Taitogama, Deredi, Luong, Gunain, Badale, Miasopia. Gatando, Abede Yapsin. Ogan. Taitoga, Lucore, Ogama. Deredi, Luong, Gunain, Mamale, Miasopia. Gatando, Deredi, Ogan. Pedi Yapsin, Taitogaga, Luong, Gumyo, Nainba, the Lem, Yasopia. Taitogaga, Lumyo Chine, Swin, Pediane, Lumyo, Nainba, the Lem, Yasopia, Lu. Alawaga, Baluiga, Yasopia, and Gorom Yajigo, Mimian, Shoutare, Kama, Yasopiaga, Yamchire. Tadaya, Deredi, Ogan. Tadaya, Yongi, Jello, Core, Dra de Yapsin. Ogan, Taitoga, Lu, Core. Taitoga lo kore hori, ji a yema, Taitoga lo kore, oga ma, deredi, lo on gunai mave e. Taitoga lo kore hori, deiti. Oga jigani, biro, lumyo puya, dre, radiane, lumyo nine ere, Taitoga ga da, lo doyen, doda bambogu, chenine, lumyas of yashin, gurum yajiga, meshira. Taitoga, deiti. Taitoga zora, a yago in, deiti ve. Eri deity built on Juza in it, Thorda van Boguri, Mapsija Mala, Psija Mala. Thorda van Boguri, the Daytoga got Lumyo Dabi, Dilumaya. Daytoga got Lumyo Chene Suin, Pabo Gupsi on Juza Yame, Thorda van Bogupsi on Juza Yame, Thorda van Psipuya at Way, Padea Luade, Tada Dea Luade. Radia Luade, Radiane, Bizoin, Taitogaga, Lumyo, Mate, Todavan Bogu, she made it. Erido Uzemia, Yuyu Dada, Wonkaya, Mesuin, Ogan, Oga dea, Lup, Yoin, Oga dea, Livalu, Yumabe, Aku, Tegara, Seaga, Ni Biro, Diniama, Dadaya, Deredi, Ogan, Sureniama, Radiane, Le, Ogaga, Lumyo, Nine. Eri ogaga lumyo naina di de date hogaga lumyo naine. Thorda van Bogu psinaine, Ludilo hora, oga leva luma badi wu date hoga de kuwe badi. Nadaya deredi ogan abamadina and a won. Oh, dudia deche abamadina and a won. Getando deredi and a won. Getando abe de abjin. And a won abio jeswa, the mudra bin le yigo. Teredi, Luon Gunai, Madale, Yasopia. Erodinia, ma, getendu, deredi, and a won. Anawa, Suraga, Robshin. Anawa, Suraga, leve, Oga, Dandrave. Tabi Melu, Nation, Taraga, the Modera, ne, Ture, Oga, Dandrajiga, Luon, Balu, Gumele, Pediane, Guva, Malem, Yasopia, Lusuro. Abama, Dina, and a won. Abama, Dina. Abamada dea Abamada dea Suragaropin, Kudu, Gomudo night, Mamide, Abamada dea Kudu, you will, Mamide, Abamada dea Pin, and a womb Ogalo called it the Modera, you go, Teredi, Luong Gunai Mavi E. Abamada dea Pin Ogalo called it the Modera, you go, Luong Gunai Ne Soro. Eri Abamara Diane, Luong Gunaine Sura, Be Oga go Biorale, Lu Mayen, Pawoga Abamadina and a won. Abamara Lu Corre, the Didiane, Guin, Pawoga, Lumio Nine, Pawoga, Lumio Dwayen, Be Bogupsin and the Lesuin, the Gragan Bogupsin Nine, Lu Tibia. The Gragan Bogupsin, Be Oga, Lumio Me, Pawoga, Lumio Nine. Thorda van Bogu psi in pe oga lumyamle, Taitoga ga lume. Tagaragam psi in, Pawoga ga lumyam nine. Abamadina anewum.
Abamarina Gudu Gamurunai, Mami Meleo, though Abamara Locore, the Didi Absin, and a womb Pawoga di Gudo, Pawoga di Gudo, Oga, Dandarama, the Reddy Long Gunai Mavi Abamara dia lega in Tayan, the Garagan Boguji Psibido, Pawoga Galunine, Lutilo Solure. Edo, Tiro Miaso, Piazin, Goromia Giga, Piambido, Pija Tara Lee. Alawaga, Blujiga, and me, yes, of yes, and Guromia Giga, Shipshade. Getendu, the ready, and a war. Now, Dudia, Getendu, Doka, Missy D. Getendu, a bed day option. Dokan, or Sinye, Doka, Mandamiago, Issy D, Lomia, Namba, the Nimias of Yard. Tiniama, Doka, Sura Jaro, Sinye, Doka, Mandamia, Suvin, Sunya Dole. Doken kamoga lo kore dokago isidi lomyao naimba daniya swabhiya. Gatendu abedi abjin doken kamoga uswado dokago isidi lomyao naimba daniya swabhiya. Bediyane kamoga dokaga lunaindele kamoga dokaga lomyao naimu yadwe bediyane lomyao naimba daniya swabhiya lo. Alawaga blujiya mira. Kamoga lo kore doka. Ayungawa, Kamogondia, Rigo, Kanza, Biro, Dokari. Logajima, Dokari, Yaunira. Ayung Kamagonine, Kanza, Biro, Dokari, Yauni Jara. E. Erido. Logajima, Deyaune, Deyau. Lobari, G. Biro. Yaruri, Lujare. Ero, Sizeni, Lujare. Yaru, Gondain, Sizen, Oza, Yerenari, De Une, De Udeyaune, Deyaude. Widama, Lobari, go. You done and lobari go, eri lure, lujare, nine take a loop, use jare, eri loop, jure, kama, dokari, yaujare. Absilu, doka, yaudale, lu, me, and gamagoni, kanza, genlo, as in la la, lu, kore, gamagon, lujin, lule, doka, yaude, adan gongong, lilu, kore, gamagoni, lujin, lule, doka, yaude, and then gamago. Ayada gamago, tweetisia gamago, no sore, eri gamago ni ne, but the de dokari, yawni jarare. Eri lu yawni re, di dokari ga, luchene suye, pe nine, lumyao, nine badalemia swapia, pe deyane, lunai madalemia swapia. Gamoga lu kore, gamago, dokaga, luchene, pe deyane, lunai in the lame, yas swapia, lu. Alawaga, blujiga, mire. Yes, of Yashin Gurum Yajiga, Yamshire. Kamagon Dokaga, Luchine, Suin, Bediane, Lunheim Badalem, Yasopiasro. Wiri Yena, Doka, Missy D. Wiri Yena, Wiri Ya de Abjin, Dokan, Kamoga, Lokore, Dokago, Issy D. Lumyo, Naimavi E. Kamoga, Lokore, Dokaga, Lumyo Chine, Kamoga, Lokore, Dokaga, Luchine, Suin, Wiriyane, Juzayame, Wiriyane, Juzama, Dali, Dikamago, Dokariga, Malunai, Mala, Lunai, Mala, Erikamago, Dokaga, Luchine, Suin, Kamoga, Luchine, Suin, Pane, Juzamale, Wiriyane, Juzayame, E. Erido. Lucian Mita Suri, Alondo, the Mammy Sweet Diana, Brida Dweed. Mimi Rue, Yen and Alone, Ma, Widia, she, Pelu Judiari, Yashi, Nindale, Sro. Widiane, Juzare, Kajaro. Mapshidire, Aguduri, Leve, Mapshipo, Nainobu. Mapshidire, Aguduri, Mapshipola, Nainobu. Shipo Vida, Aguduri, Uleve, Beda Nine. Widia, Shire, Boguri, Jaro, Mapshidire, Agudurile, Shimala Naimu, Shibida, Aguduri, Gule, Beta Naine, E. Aro, Widia, Jesuha, Agudune, Badabido, Bioye, Mapshidire, Aguduri, Barele, Mapshila Naimu, Shibida, Aguduri, Jaro, Beta Naine, the Chajizula, Widia, Jesula. Wiriya Jesu, ya Wiriya da Meshiyin, Lona Wiriya ne Majuza Vuswein, Mepshidire Aguduri le, Pshila Naine, Pshibida Aguduri le, Tupua Naine, Erilu Aguduri Tupua La Naina di Wiriya ne Juzalula, Majuzalula
ဝိရိယနဲ့မကြိုးစားရင်အကုသိုလ်တရားတွေဘာဖြစ်မလဲတိုးပွားမယ်အကုသိုလ်တရားတွေတိုးပွားတော့ဘာတရားတွေဆုပ်ယုံမယ်ကုသိုလ်တရားတွေဆုပ်ယုံမယ်ဝိရိယနဲ့မကြိုးစားတဲ့အဖြစ်ကအကုသိုလ်တွေကြတော့တိုးပွားတယ်ကုသိုလ်တွေကြတော့ဆုပ်ယုံတယ်ဒါကမကြိုးစားတဲ့အဖြစ်ကြိုးစားတဲ့အကျိုးတရား ဝိရိယလေးစိုက်ပြီးတော့ကြိုးစားမယ်အတ္တနိုင်ဆုံးဝိရိယထားပြီးတော့ကြိုးစားမယ်ဒါနကုသိုလ်လေးပြုမယ်ဟိတို့ဘုရားဆွံ့တော်ကအုံးမဖြစ်မယ်ဟိဘန်းတော်ကအုံးမဖြစ်မယ်ဟိတို့သောက်တော်ကြီးလေးကအုံးမဖြစ်မယ်ဟိဖျားရှိခိုးအုံးမဖြစ်မယ်တရားနာအုံးမဖြစ်မယ်တို့တရားလေးမှအုံးမဖြစ်မယ်ဆိုပြီးတော့ဝိရိယနဲ့ကြိုးစားရင်ကဲအလို့ရှင်အလို့မမိသားစုတွေကမိမိတို့တတ်ဆွံ့သမျှလေးလှူဒန်းနေအလို
ya na yu jin yu ja de e do ma a bu hi ma a bi me lo na yi wet law kali ga ro do taya na la yin kaum ma be so pi ro na yi wet taya na ro na yi wet ku do me ya u la a ra di ta cha ji su la wariya ji su la wariya ji su de na yi wet law chain ya de kha ma na yi wet li ga ro nga ju sa pi ro na lai paung me he so pi ro ju sa na lai do na yi wet law do ku do ya twa de de အဲ့ဒါဝရိယရဲ့ကျေးဇူးကုသိုလ်တရားတွေမတိုးပွားတာလားတိုးပွားတာလားမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေလည်းဖြစ်ပေါ်လာနိုင်တယ်ဖြစ်ပေါ်ပြီးသားကုသိုလ်တရားတွေလည်းတိုးပွားနိုင်တယ်တရားကျေးဇူးလားဝရိယကျေးဇူးလားအေးဝရိယကျေးဇူးဝရိယမရှိတဲ့ကျေးဇူးကတော့မဖြစ်သေးတဲ့အကုသိုလ်တရားတွေဖြစ်ပေါ်နိုင်တယ်ဖြစ်ပြီးသားအကုသိုလ်တရားတွေလည်းပဲပို့ပြီးတော့တိုးပွားနိုင်တယ်ဝိရိယမရှိတဲ့ဂျေဇူးကအကုသိုလ်တရားတွေတိုးပွားတယ်။ဝိရိယရှိတဲ့ဂျေဇူးကကုသိုလ်တရားတွေတိုးပွားတယ်။ဝိရိယနဲ့ပြည့်စုံရင်ဘာတရားတွေတိုးပွားမလဲ။ကုသိုလ်တရားတွေတိုးပွားမလဲ။ဝိရိယနဲ့မပြည့်စုံရင်ဘာတရားတွေတိုးပွားမလဲ။အကုသိုလ်တရားတွေတိုးပွားမလဲ။အေးအဲ့ဒီလိုနားလည်သဘောပေါက်ပြီးတော့မိမိတို့ရဲ့ယဉ်နေနှလုံးထဲမှာဝိရိယတရားတွေနဲ့ပြည့်စုံအောင်မကြိုးစားရမှလားကြိုးစားရမှာဝိရိယတရားတွေနဲ့ပြည့်စုံအောင်ကြိုးစားမယ်တဲ့အဲ့ဒီလိုသာကြိုးစားမယ်ဆိုလို့ရှိရင်ဝိရိယနာဒုက္ခမစ္စေတိဝိရိယနာဝိရိယတရားဖြင့်ဒုက္ခံကာမောဂလို့ခေါ်တဲ့ဒုက္ခကိုအစ္စေတိလွန်မြောက်နိုင်ပါပြီကာမောဂလို့ခေါ်တဲ့ဒုက္ခကိုတောင်လွန်မြောက်နိုင်တယ်တဲ့ဘယ်တရားနဲ့လွန်မြောက်နိုင်တာဝိရိယတရားနဲ့လွန်မြောက်နိုင်တာတဲ့ဝိရိယနဲ့ကြိုးစားရင်ကာမောဂလို့ခေါ်တဲ့ဒုက္ခကတောင်လွန်မြောက်နိုင်တယ်တဲ့ကာမောဂဆိုတာအရာကောက်တော့လောဘပဲတဲ့အဲ့ဒီကာမောဂလို့ခေါ်တဲ့လောဘကနေလွန်မြောက်သွားရင်လောဘကိုပေသက်နိုင်သွားပြီဆိုရင်ဘယ်ပုဂ္ဂိုလ်ဖြစ်နိုင်တယ်လဲဆိုရင်အနာဂံပုဂ္ဂိုလ်ကြီးဖြစ်သွားနိုင်တယ်ဘာပုဂ္ဂိုလ်တွေလဲအနာဂံပုဂ္ဂိုလ်ဖြစ်တာသောတာပန်ပုဂ္ဂိုလ်ဆိုတာကတော့ဒိဋ္ဌိသီလစိကိစ္စကင်းကွာသောတာပန်အဲ့တော့ဒိဋ္ဌိနဲ့ဝိစိကိစ္စကိုပယ်တတ်နိုင်တာကဘာပုဂ္ဂိုလ်လဲသောတာပန်ပုဂ္ဂိုလ်အဲ့တော့ကာမရာဂပဋိကကင်းပအနာဂံတဲ့အနာဂံပုဂ္ဂိုလ်ကြတော့ကာမရာဂလို့ခေါ်တဲ့လောဘပဋိကလို့ခေါ်တဲ့ဒေါသတဲ့အနာဂံပုဂ္ဂိုလ်ကြတော့ကာမရာဂလို့ခေါ်တဲ့လောဘရေပဋိကလို့ခေါ်တဲ့ဒေါသရေလောဘဒေါသတွေကိုတဲ့အနာဂံပုဂ္ဂိုလ်ကမပင်နိုင်တာလားပင်နိုင်တာလားပင်နိုင်နေတဲ့အေးအဲ့ဒီတော့အဲ့ဒီလိုကာမရာဂလို့ခေါ်တဲ့လောဘရေပဋိကလို့ခေါ်တဲ့ဒေါသရေအဲ့ဒီတရားတွေကိုပင်နိုင်တာကအနာဂံဖြစ်မှပင်နိုင်တာလို့ဒီလိုမှတ်ရမယ်အေးအဲ့တော့အနာဂံဖြစ်အောင်တို့တက္ကရာကမှာဘောင်းတော်ကောင်းတွေကကြိုးစားရမယ်အဲ့ဒီလိုကြိုးစားရင်လောဘလည်းပယ်နိုင်တယ်ဒေါသလည်းပယ်နိုင်တယ်အနာဂံမဖြစ်သေးသမျှတော့လောဘလည်းရှိနေဦးမှာပဲဒေါသလည်းရှိနေဦးမှာပဲတဲ့မကျင့်တတ်တာတွေမရှိမှလားရှိမှလားအဲအနာဂံမဖြစ်သေးရင်တော့မကျင့်တတ်တဲ့ဒေါသတွေလည်းရှိနေဦးမှာပဲပေါက်ကွဲတဲ့ဒေါသတွေလည်းရှိနေဦးမှာပဲလောဘတွေလည်းပဲရှိနေဦးမှာပဲတဲ့အနာဂံပုဂ္ဂိုလ်ဖြစ်သွားပြီဆိုရင်တော့လောဘဒေါသတွေကကျင်းသွားပြီတဲ့အေးလောဘဒေါသတွေရှိနေသေးတာအနာဂံဖြစ်အောင်မကြိုးစားနိုင်ကြလို့ပုထုဇဉ်မှန်ရင်ကတော့လောဘတွေလည်းမရှိကြမှလားရှိကြမှလားရှိကြမှာတဲ့ဒေါသတွေလည်းမရှိကြမှလားရှိကြမှလားအနည်းနဲ့အများပဲกว่าမယ်တဲ့ပုထုဇဉ်မှန်ရင်လောဘဒေါသတွေဟာရှိကြစမြဲပဲလို့ဒီလိုနားလည်ရမယ်
အခုလည်းပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအာလဝကဘလူကြီးကမိတယ်ကထန်သူဒုက္ခမစ္စတိကထန်သူဒုက္ခမစ္စတိကထန်သူအဘေတရားဖြင့်ဒုက္ခံကာမောဂလို့ခေါ်တဲ့ဒုက္ခကိုအစ္စတိလွန်မြောက်နိုင်ပါတယ်လေမြတ်စွာဘုရားကာမောဂလို့ခေါ်တဲ့ဒုက္ခအဲ့ဒီဒုက္ခကလွတ်အောင်ဘေတရားနဲ့ကြိုးစားရမလဲတဲ့ဘေတရားနဲ့လွတ်နိုင်တယ်လေမြတ်စွာဘုရားဆိုတော့ဝိရိယနဲ့ကြိုးစားမှ ကာမောဂဒုက္ခကလွတ်နိုင်တယ်ဝိရိယနဲ့ဒါကြိုးစားရင်လောဘငြိမ်းချောင်းအလုပ်ဒီဝိရိယတွေနဲ့ကြိုးစားမယ်ဆိုရင်လောဘတွေကမငြိမ်းမှလားငြိမ်းမှလားငြိမ်းပါပါဘုရားဘောဓငြိမ်းချောင်းအလုပ်ဒီလေးပဲဝိရိယနဲ့ဒါကြိုးစားပြီးတော့ငြိမ်းရင်နဲ့မငြိမ်းနိုင်လားငြိမ်းနိုင်လားငြိမ်းနိုင်တယ်တဲ့အဲ့ဒီမိမိတို့ရဲ့ရင်နဲ့နှလုံးထဲမှာတောက်လောင်းနေတဲ့လောဘမီးနဲ့ဒေါသမီးကိုတခြားနဲ့င
ကျူးစားပြီးတော့မှတ်တယ်အေးအဲ့ဒီတော့တရားတွေကျူးစားပြီးတော့နားတယ်တရားတွေကျူးစားပြီးတော့မှတ်တယ်ဆိုလို့ရှိရင်အဲ့ဒီကျူးစားတဲ့လုံလဝရိယတွေနဲ့သာမိမိတို့ကလုံလဝရိယနေနဲ့သာကျူးစားသွားမယ်ဆိုရင်တဖြည်းဖြည်းတဖြည်းဖြည်းနဲ့လောဘတွေလည်းပဲယော့လာမယ်ပါလာမယ်ဒေါသတွေလည်းပဲယော့လာမယ်ပါလာမယ်အဲ့ဒီလောဘဒေါသ တရားတွေဟာတဖြည်းဖြည်းယော့ရာကနေပြီးတော့တဖြည်းဖြည်းနဲ့မကုန်မာလာကုန်မာလာအဲ့ဒီလောဘဒေါသတွေကုန်သွားပြီဆိုရင်တော့တဲ့အနာဂံပုဂ္ဂိုလ်ကြီးဖြစ်သွားနိုင်တယ်ဘာပုဂ္ဂိုလ်ဖြစ်နိုင်တယ်အနာဂံပုဂ္ဂိုလ်ကြီးဖြစ်သွားနိုင်တယ်အနာဂံပုဂ္ဂိုလ်ကြီးဖြစ်သွားပြီဆိုရင်တော့ကာမောဂကလွတ်မြောက်နိုင်သွားပြီတဲ့ကာမောဂကလွတ်မြောက်သွားပြီလို့ဒီလိုမှတ်ရမယ်အေးဒါကြောင့်မြတ်စွ
dukkha mesedi pinyaya paridousati tadaya darati ogan taradaya phin oga ga lo myauk nai ne wiriyena dukkha mesedi wiriya ga ni wiriya ne le be dukkha ga ni pi lo lo myauk nai ne appamadina anawon appamara daya ni le be oga ri ga lo myauk nai ne de yaswa byan shin ko ro myan ji phi de phi le ko byan ji lai de kha ja lo tadaya darati ogan tara daya ne le oga ga lut nai ne so ra oga a long ga lut da mho bu tara daya ne lut da ga deithoga ga lut da appamadina anawon appamara lo kho de tadi daya ne le be oga ga lut nai ne ai lut nai ne oga ga ba oga le mi yin bhavoga ga lut nai na bhoga ga ni pi lo lut aw ku nai na era appamara daya ne lut nai na wiriyena dukkha misiti ဝိရိယနဲ့ကြိုးစားရင်ဒုက္ခမှန်သမျှကလွတ်နိုင်တယ်တဲ့အမှန်ကတော့ဒုက္ခမှန်သမျှမဟုတ်ဘူးကာမကာမောဂလို့ခေါ်တဲ့ဒုက္ခကလွတ်နိုင်တာဝိရိယနဲ့ကြိုးစားရင်ကာမောဂလို့ခေါ်တဲ့ဒုက္ခကနေလွတ်နိုင်တယ်လို့ဒီလိုနားလေသဘောပေါက်အောင်ပြီးတော့ဒီကနေ့ဒုက္ခကာမောဂကနေပြီးတော့လွတ်မြောက်ကြောင်းဆိုတဲ့တရားလေးနဲ့အလူရှင်မိသားစုတွေကိုကျေးဇူးပြုပေးပါတယ်အာယုံ၅ပါးကာမဂုဏ်တရားတွေနဲ့နေခြင်းလို့ခေါ်တဲ့ကာမောဂအဲ့ဒီကာမောဂတန်ត្រာလေနေတဲ့ဒဂရကမတွေအဲ့တော့အာယုံကာမဂုဏ်တွေနဲ့ခံစားပြီးတော့နေရင်းနဲ့ပြဿနာတွေတက်ကြအခက်အခဲတွေဖြစ်ကြဒုက္ခတွေရောက်ကြအဲ့ဒီလိုရောက်နေတဲ့ကာမဂုဏ်ခံစားရတဲ့ဒုက္ခကာမောဂလို့ခေါ်တဲ့ဒုက္ခကလွတ်ခြင်းနေဆိုရင်ဘုန်းတော်ကြီးမတော်မူသောမြတ်စွာဘုရားဘယ်နည်းနဲ့လွတ်မြောက်နိုင်ပါသလဲမြတ်စွာဘုရားဆိုတော့တခြားနဲ့လွတ်အောင်ကြိုးစားရမှာလားဝိရိယနဲ့ကြိုးစားမှာလားဝိရိယနဲ့ကြိုးစားရမယ်တဲ့တို့တက္ကရာကောင်းတော်ကောင်းတို့မှာဝိရိယသာရှိရင်အဲ့ဒီဝိရိယကအကုသိုလ်တွေကိုလည်းပယ်တတ်နိုင်တယ်ကုသိုလ်တရားတွေကိုလည်းပဲတိုးပွားစေနိုင်တယ်အကုသိုလ်တွေကိုတော့ဘာဖြစ်နိုင်လဲပယ်တတ်နိုင်တယ်ကုသိုလ်တရားတွေကြတော့တိုးပွားစေနိုင်တယ်တဲ့အဲ့ဒီလိုလုံးလာဝိရိယနဲ့သာကြိုးစားရင်ကာမောဂလို့ခေါ်တဲ့ဒုက္ခကတောင်မှလွတ်မြောက်ပြီးတော့အနာဂံပုဂ္ဂိုလ်ကြီးတွေတောင်မဖြစ်နိုင်တာလားဖြစ်နိုင်တာလားအဲဒီလိုဖြစ်နိုင်တယ်ဆိုတာလေးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအာလောကဘလူကိုဖြေချတဲ့မိကွန်းလေးကိုအကြောင်းပြုပြီးတော့ကျေးဇူးပြုပေးတာကာမောဂမှလွတ်မြောက်ကြောင်းတရားတော်ဘာတရားလဲလေကာမောဂကလွတ်မြောက်စေနိုင်တဲ့တရားဟာတခြားတရားလားဝရိယတရားလားဝရိယတရားနဲ့ကြိုးစားရင်ကာမောဂကမလွတ်ကြမှာလားလွတ်ကြမှာလား
အေးဒါကြောင့်ကာမောဂကလွတ်မြောက်၍ဒုက္ခမှန်သမျှအကုန်လုံးချုပ်ငြိမ်းယုတ်သိမ်းနိုင်ရတဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်မျက်ကြည်ဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမိမလေးရောမဖို့မတန်ထက်သန်သောအပမာရတတိတရားဖြင့်သံပါဒိဌကိုစီကိုင့ပြည့်စုံနိုင်ရပါစေကုန်တည်း Okay, you said chayao, no? Okay, like so in, you said chayao, like ja. Ashim paya.